အစားရှော့လို့သူများပန်းသီးနေတိုင်းစားပန်းသီးတွေဟာပက်တင်အထက်ကောင်းတဲ့ဇင်မြစ်တစ်ခုဖြစ်ပါတယ်ပက်တင်ကဗိုက်ပြည့်တဲ့ခံစားမှုမျိုးပေးတဲ့ရေထဲပျော်ဝင်တဲ့ဖိုင်ဘာတစ်မျိုးဖြစ်ပါတယ် American College of Nutrition ရဲ့လေ့လာမှုတစ်ခုအရပက်တင်5ဂရမ်ပန်းသီး3လုံးခန့်ကလူတွေကို၄နာရီကြာအထိဗိုက်ပြည့်နေစေကြောင်းတွေ့ရတယ်လို့ပြောပါတယ်